ဟုတ်ပြီဒီဘက်လေးကိုကြည့်ရှုနေကြတယ်ဒီနေ့ရဲကလူကြီးမင်းများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်အခုပြပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ကွန်ပျူတာ Windows 10မှာဒီမြန်မာ Unicode ဖောက်ထည့်တဲ့နည်းလမ်းလေးတစ်ခုပဲဖြစ်ပါတယ်ခင်ဗျာမြန်မာ Unicode ဖောက်ကိုဒီ Windows 10မှာအမှန်ပေါ်ဒီဗီဒီယိုပိုင်းလေးမှာအသေးစိတ်ရှင်းပြပေးထားပါတယ်ခင်ဗျာဒီမြန်မာ Unicode ကိုဒီမြန်မာတိုင်းနိုင်ငံလုံးနဲ့တူမြန်မာတိုင်းဒေသကြီးပေါ်တော့လေအားလုံးအသုံးပြုလို့အဆင်ပြေအောင်လို့ဒီကွန်ပျူတာတွေမှာအသုံးပြုလို့အဆင်ပြေအောင်လို့ဒီနီလန်းလေးကိုပြန်လဲမျှဝေပေးလိုက်ပါတယ်ခင်ဗျာအခုဆိုလို့ရှိရင်တို့တွေက Windows ဒီ Windows တွေအတိုင်းကွန်ပျူတာမှာ Windows တွေအတိုင်းမှာ Zogigo နှင်းနဲ့ချီအောင်အသုံးပြုလာခဲ့ကြရတယ်ပေါ့နော်ကျွန်တော်ဆိုလို့ရှိရင်လည်းကွန်ပျူတာလောကထဲကိုစတင်ရောက်တဲ့က Zogigo နဲ့ပဲအသုံးပြုလာခဲ့ပေါ့နော်အဲ့တော့ဒီ program တွေကနေပြီးတော့ Zogigo ဖောက်ကိုတီထွင်ပေးခဲ့တဲ့လူကြီးမင်းတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာနောက်တစ်ခုအနေနဲ့ဒီလို Unicode ဖောက်ကိုလည်းဖန်တီးပြီးတော့အသုံးပြုလို့ရအောင်ဖန်တီးပေးခဲ့တဲ့လူကြီးမင်းတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာအခုဒီနီလန်းလေးမှာဆိုလို့ရှိရင်အခုကိုက Unicode ဖောက်ကိုအသုံးပြုခြင်းပြင်မဲ့လေဒါပေမဲ့နီလန်းမသိတဲ့ခါကျတော့ကွန်ပျူတာမှာအသုံးပြုဖို့အခက်အခဲရှိနေတဲ့တငယ်ချင်းတွေအတွက်အဆင်ပြေအောင်လို့ဒီနီလန်းလေးကိုပြန်လည်မျှဝေရခြင်းဖြစ်ပါတယ်ခင်ဗျာလွှဲပါတယ်ခင်ဗျာမခက်ပါဘူးသူအားကြလို့ရှိရင်ဒီမှာနိုဒိုစင်မြန်မာဆိုတဲ့ဖောက်လေးကိုထည့်လိုက်ရုံပဲအဲ့တော့နှစ်ချက်ထောက်ပြီးတော့ install ထည့်လိုက်ရင်လည်းကွန်ပျူတာထဲမှာလုံးဝကိုဒီ Unicode မြန်မာစာအမှန်အသုံးပြုလို့ရတယ်ဗျနော်အဲ့တော့ Notice in မြန်မာဖောက်ကဆိုလို့ရှိရင်သူက Unicode နဲ့ရေးထားတဲ့မြန်မာစာတွေကိုသူက 100% မှန်တယ်နောက်တစ်ခုအနေနဲ့သူက Zogigo နဲ့ရေးထားတဲ့မြန်မာစာတွေကိုဆိုလို့ရှိရင်တော့သူက 50-60% လောက်တော့မှန်တယ်ဗျနော်လုံးဝတော့မမှန်ပါဘူးနောက်ပြီးတော့သူအရင်တော့ Zogigo နဲ့အသုံးပြုခဲ့တဲ့စလုံးတွေဖောက်တွေကိုကြာအဲစလုံးတွေကိုကြာတော့စားတွေကိုကြာတော့သူကတက်ပြီးတော့ပါစင်ပြီးတော့မမှန်တော့ဘူးပေါ့နော်ဒါပေမဲ့အခုတို့မြန်မာတွေအားလုံးတတိုင်းတပြည်လုံးမြန်မာလူမျိုးမြန်မာတိုင်းတိုင်းညီကိုမောင်မတွေအားလုံးက Unicode ဖောက်ကို Other Indio အသုံးပြုကြမှာအားလုံးကိုဆက်အသုံးပြုကြမှာဖြစ်တဲ့အတွက်ကြောင့်မို့လို့အားလုံးပဲညီတူညတူအသုံးပြုဖို့တိုက်တွန်းပါတယ်ခင်ဗျာမြန်မာ Unicode ဖောက်ကိုဒီကွန်ပျူတာWindows 10မှာဘယ်လိုမျိုးအသုံးပြုမလဲဒီက Windows 10တည်းမဟုတ်ဘူးเนาะ Windows 7လည်းရတယ် Windows 8လည်းရတယ်အခုဆိုရင်တို့တွေက Windows တွေကို10ကိုအသုံးပြုကြညားတယ်ပေါ့เนาะဒါပေမဲ့ Windows 8လည်းရတယ် Windows 10လည်းရတယ် Windows 7လည်းရတယ်အကုန်လုံးရတယ်เนาะအဲ Windows တိုင်း Windows တိုင်းကိုရတယ်ပေါ့ဒါပေမဲ့အခုဒီ group line မှာက Windows 10ကိုပဲရှင်းပြထားပြီးတယ်เนาะဒါပေမဲ့အကုန်လုံးအသုံးပြုလို့ရတယ် Windows 10 Windows 8 Windows 7အကုန်လုံးဒီမြန်မာဘောက်ထည့်လို့ရပါတယ်မှန်ပါတယ်နောက်တစ်ခုအနေနဲ့အသုံးပြုလို့ရအောင်ကီးဘုတ်ကိုလည်းထည့်ထားပေးတယ်ကီးဘုတ်ကိုရောထည့်ခြင်းကြောင့်ကိုကရွယ်ရင်းတကူအသုံးပြုလို့ရမှာပေါ့နော်ကီးဘုတ်တွေကိုလည်းနှစ်ချက်ထောက်လိုက်ရုံပဲဘာမှမလုပ်ရမှာမလို့ပါဘူးလွယ်ပါတယ်ခင်ဗျာဟုတ်ကဲ့ဗျာအဲဆိုလို့ရှိရင်ကျွန်တော်လည်းဒီလိုက်ပြီးတော့ဒီကွန်ပျူတာမှာဒီကွန်ပျူတာမှာမြန်မာ Unicode ဖောက်ကိုမှောက်အောင်အထည့်သွင်းတဲ့ဒီလိုလေးကိုလေ့လာကြည့်ကြပါခင်ဗျာဟုတ်ကဲ့ဗျာဒီဒီဗီဒီယိုပိုင်းလေးမှာဆိုလို့ရှိရင်ကျွန်တော်တို့တွေကအရင်ဆုံးလောက်ကမှာကဘာလို့ရမလဲဆိုလို့ရှိရင် download link မှာဒီ software ကို download ပေါ့နော်ဒီ download link မှာ software ကို download ပြီးွားပြီဆိုလို့ရှိရင်ဘာလို့ရမလဲဆိုလို့ရှိရင်ဒီမှာဝင်းဝါဖြည့်လိုက်ပေါ့နော်ဝင်းဝါဖြည့်ပြီးွားပြီဆိုလို့ရှိရင်တို့ဒီလိုမျိုးမြင်တွေ့ရလိမ့်မယ်နော်ဒီမှာဆိုရင်တို့အရင်ဆုံးဘာကိုချိန်တာဘာကိုလောက်တာပြရမလဲဆိုရင်ဖောက်ကိုတို့အရင်ဆုံးထည့်မယ်ဖောက်ကိုအရင်ဆုံးမထည့်ခင်တို့အရင်ဆုံးကြည့်လိုက်မယ်နော်တို့ကွန်ပျူတာကိုအရင်ဆုံးစမ်းကြည့်လိုက်မယ်ဒီကွန်ပျူတာကိုစမ်းကြည့်လိုက်တဲ့ခါမှာတို့ဒီမှာဆိုလို့ရှိရင်ဒီမှာကျွန်တော်ရဲ့ဒီအကောင့်လေးတို့ကြည့်လိုက်ပါဒီမှာဆိုလို့ရှိရင်ကွန်ပျူတာစအသုံးပြုတယ်ဆိုရင်ဒါကြတော့သူက Zogigo နဲ့ရေးထားတာတို့ကအရင်တော့တို့ပါ Zogigo ကိုတို့ကသုံးထားတဲ့အတွက်ကြောင့်မလို့သူက Zogigo နဲ့ရေးထားတဲ့စလုံးလေးအကုန်လုံးကသူကမှန်တယ်နောက်တစ်ခုတို့ဒီမှာ Zogigo နဲ့ရေးထားတယ်နောက်တစ်ခုဒီမှာ blogger လေးတွေဝင်ကြည့်လိုက်မယ် Lucky 7 computer blogger နော်Lucky 7 computer ဆိုရည်ဒီ broad site တွေကိုဝင်ကြည့်လိုက်တဲ့ခါကျလို့ရှိရင်တို့ဒီမှာ computer တော့မတော့အကုန်မှန်တယ်မင်္ဂလာပါ computer screen ကိုတက်ပုံရိုက်ခြင်းဒီအဲစသည်ဖြင့်ပေါ့နော်ဒါကကြတော့တို့ဘာနဲ့ရေးထားလဲဆိုလို့ရှိရင် Zogigo နဲ့ရေးထားတာ Zogigo font နဲ့ရေးထားတဲ့အတွက်ကြောင့်မို့လို့ Zogigo မြန်မာ font နဲ့ရေးထားတဲ့အတွက်ကြောင့်မို့လို့သူက Zogigo မှာလက်မှန်နေတယ်เนาะဒါပေမဲ့ Unicode နဲ့ရေးထားတဲ့ခါကျတော့မှန်လာကြည့်လိုက်မယ်ခုဆိုရင်ခင်စားနေကြပြီတို့ဒီမှာတိုင်ငံလို့ဒီနေ့ဆိုရင်ဆယ်လပိုင်းတရက်ဆယ်လ2019မှာဆိုရင်မြန်မာတပြည်လုံးက Unicode font ကိုအသုံးပြုကြရမယ်မြန်မာ Unicode font ကိုအသုံးပြုဖို့အတွက်ကြောင့်တို့ဒီမှာမြန်မာ Unicode font နဲ့ရေးထားတဲ့ခါမှာတို့ဒီမှာ Zogigo font နဲ့ကြည့်တဲ့ခါမှာမှန်လားသူကကုတမကစသည်အများကြီးပဲ program တည်နော်အဲ့ဆိုလို့ရှိရင်မှန်လားမမှန်ဘူးနော်သူက Zogigo font နဲ့ရေးထားတဲ့ခါတွေအကုန်လုံးကိုတော့မှန်စီတယ်ဒါပေမဲ့ဒီမြန်မာ
ဒီ unicorn နဲ့ရေးထားတဲ့ဟာ Georgie Fong နဲ့ရေးထားတာကြာမှန်စီတယ်မြန်မာ Fong ဒီ unicorn မြန်မာ unicorn Fong နဲ့ရေးထားတာကြာတော့မမှန်ဘူးမမှန်တော့တဲ့ကြောင့်မလို့ဒီ profile လေးမှာအခု download လေးမှာပေးထားတဲ့ဒီမှာဆိုလို့ရှိရင် Fong ရှိတယ် Fong လေးကိုဒီဟာ Fong လေးကိုအရင်ဆုံးအခုတို့လောက်ရမှာကဒီမှာဆိုလို့ရှိရင် Georgie ကိုတို့ကမသုံးတော့ဘူး unicorn ကိုပဲအသုံးပြုမှအတွက်ကြောင့်မလို့အခုဒီ profile လေးမှာကြာတော့အခုထည့်ရမယ် Fong ကဆိုလို့ရှိရင်ဘာလဲဆိုရင်သူက Georgie ကိုကြာတော့ 80% 80ခုနှစ်ဆယ်50ပါဆင့်လောက်တော့သူကမှန်တယ်ခုနှစ်ဆယ်50ပါဆင့်100ပါဆင့်လောက်တော့မမှန်ဘူးဒါပေမဲ့ unicorn fund နဲ့ရေးထားတဲ့ဟာကိုကြာတော့သူကအကုန်လုံးမှန်စီတယ်အဲ့ဆိုတို့မလောက်ခင်အခုရေးထားတဲ့ဒီမှာဆိုရင်ဒီမှာဇော်ဝင်ဦးဆိုတဲ့ဒီ account ပိုင်ရှင်ကသူက unicorn နဲ့လာပြီးတော့ comment မှာရေးထားတယ်ဒီ post လေးမှာလည်းရေးထားတယ်ဒီမှာဆိုလို့ရှိရင်လည်းဒီ account မှာဆိုလို့ရှိရင်လည်းလာပြီးတော့ရေးထားတာကိုတွေ့ရလိမ့်မယ်နော်ဒီမှာဆိုလည်းရေးထား unicorn နဲ့အဲ့တော့သူကမမှန်ဘူးမမှန်တဲ့ခါကျတော့ကိုကကြည့်တဲ့ခါမှာ Georgie Fong နဲ့ကြည့်တဲ့အတွက်ကြောင့်အဆင်မပြေဘူးဟုတ်လားနော်အဲ့ကြောင့်မလို့တို့ဒီမှာဆိုရင် default လေးတို့အရင်ဆုံးထည့်မယ်ဒီမှာတော့ download link မှာ down view ရလို့ရှိရင်တို့ဒီမှာ fault ဆိုတဲ့ဟာလေးရှိအဲ့ဒါလေးကိုနှစ်ချက်ထောက်လိုက်ထောက်ပြီးရင်ဒီမှာက noto san myanmar ဆိုတဲ့ fault လေးအဲ့ဒါလေးသူ့ကိုဒီလိုမျိုးနှစ်ချက်ထောက်လိုက်နှစ်ချက်ထောက်ပြီးရင် install ကိုထောက်ပြီးလိုက်နောက်ပြီး yes ပေးလိုက်နော် okay ပြီးရင်အဲ့ဆိုပေးလိုက်ပါနောက်တစ်ခုဒါလေး noto san ဆိုတဲ့ဟာလေးကိုနှစ်ချက်ထောက်လိုက်မယ်နောက်ပြီး install လေးထောက်လိုက်မယ် yes ကိုပြီးလိုက်မယ် okay အဲ့ဆိုပြီးသွားပြီခက်လားမခက်ဘူးနော်တကယ်လို့မှကိုခောက်ခက်လာလို့မခောက်ဘူးเนาะဒါပေမဲ့ तू อ่ะချိန်လာမချိန်နောက်တစ်ခုနေတော့မှာ keyboard ဒါကြောင့် record ထောက်မယ်မတော့နှစ်ချက်ထောက်လိုက်ကွာဒါပေမဲ့နှစ်ချက်ထောက်လိုက်ရင်ဒီလိုမှာ keyboard ပေါ်လာလိမ့်မယ် keyboard ပေါ်လာတော့ keyboard ကိုဘတ်ဆိုချိန်မိတယ်မှာကြည့်လိုက်မယ် keyboard ကတော့လားဒါဆိုရင်တော့ဒီမှာ english unit stand မြန်မာဒီမှာမြန်မာ Georgie unicorn မြန်မာမှာဒီ Georgie မြန်မာနဲ့လည်းရတယ်လို့မြန်မာ unicorn နဲ့လည်းရေးလို့ရတယ်ဆိုတော့ तू ပြတကယ်လို့လူကြီးမင်းတို့မှာဒီ keyboard မရှိဘူးဆိုတော့ဒီဟာလူနှစ်ချက်ထောက်ပြီးထည့်လိုက်ရုံပဲเนาะဒါလေးကိုနောက်ပြီးတော့ထည့်ပြီးဒီမှာကျွန်တော်တခုပြောချင်တာကဒီ keyboard ကကြာတော့ तू ကတို့ control set တွေကိုဒီရှက်ရဲ control ရဲ့တွဲနှိပ်ဖို့ရတယ်เนาะဒါပေမဲ့သူ့ကိုဒီမှာအမှတ်ချက်လေးအရင်ဆုံးပေးထားတာလည်းသိတာเนาะဒီလိုနှစ်ချက်ထောက်လိုက်တာနဲ့လည်းဆိုတော့ဒီလိုမျိုးလေးပေါက်လေးပေါ်လိုက်ပေါ်လာရှိတော့ဒီနေရာလေးမှာဒီလိုလက်ပေါ်တယ်ပေါ်ပြီးတော့မှဒီလိုနှစ်ချက်ထောက်ပြီးလိုက်ဒီလိုချက်ထောက်ပြီးလိုက်အဲ့အဲ့လိုထောက်ပြီးမှသာလင်သူက control ရဲ့ဇက်ရည်ကိုနှိပ်ရရ okay ဒါဆိုပိတ်လိုက်ပါပိတ်ပြီးတော့တို့ဒီမှာဆိုလို့ရှိရင်တို့ဒါလေးကိုပြန်ပိတ်လိုက်နောက်ဒီမှာဆိုရင်တို့ဒီမှာဒါလေးကိုဘာလုပ်မလဲဆိုရင်တို့မှာဒါလေးကိုတို့ပြန်ပိတ်လိုက်မယ်ကွာပိတ်လိုက်ပြီပိတ်ပြီးတို့ပြန်ကြည့်ကြည့်မယ်တို့ခုနကဟာခုနက fault ထည့်လိုက်တဲ့ဟာနဲ့မှန်လားမှန်လား unicorn နဲ့ရေးထားတဲ့ဟာကမှန်လားမှန်ပါလားဆိုတော့ကိုတို့ပြန်ကြည့်ကြည့်လိုက်မယ်နော်ဒါပေမဲ့ तू อ่ะ Georgie နဲ့ဟာကိုကြာတော့ तू อ่ะ50 60% လောက်တော့ तू อ่ะမှန်တယ်ဗောနော် 100% လောက်တော့မမှန်တော့ဘူး Facebook ကိုပြန်သွားကြည့်မယ်ပြန်သွားပြီးတော့လို့ရှိရင်တို့ဒီမှာ unicorn နဲ့ရေးထားတဲ့ဟာကိုကျွန်တော်ရဲ့ account ဗောနော် Mumbai account ထဲကိုသွားကြည့်မယ်သွားကြည့်ပြီးတော့လို့ရှိရင်ဒီမှာဆိုရင်ဒီမှာ Georgie နဲ့ရေးထားတဲ့ဟာကြာတော့မှန်တော့လား computer စအသုံးဘာရေးတော့မသိတော့ဘူးเนาะရပ်ပင်းနေရောပြီးတဲ့အဲ့လိုဖြစ်သွားတယ်ဒါပေမဲ့ unicorn နဲ့ကြာတော့တော်လား तू ကတဲ့ကိုမကုတ်မသိကိုကတော့တဲ့လောလောဆယ်ကုန်းနေရပြီဆရာကြီးတဲ့ခုနကဇော်ဝင်ဦးရေးထားတဲ့အကောက်ပိုင်ချင်းဇော်ဝင်ဦးရေးထားတဲ့ comments မှာ unicorn နဲ့ရေးထားတဲ့အတွက်ကြောင့်မလို့ဒီမှာ unicorn နဲ့လက်မမှန်နေဘူးလားအယမ်းမိုက်တယ်เนาะဒါပေမဲ့ तू ကဇော်ကြည်နဲ့ကြတော့ဇော်ကြည်ကိုကြတာ तू ကမှန်တော့မှန်တယ်ဒါပေမဲ့ percent အပြည့်တော့မှန်လားမမှန်ဘူးเนาะ okay အရန်ကောင်းပါတယ်နော်ဘာမှလုပ်ပေးစရာမလိုပါဘူး fault လေးကိုနှစ်ချက်ထောက်လိုက်တာနဲ့လည်းလုံးဝကိုအဆင်ပြေသွားတယ်နောက်တစ်ခုနေတဲ့ဒီမှာဆိုရင်တို့ website လေးကိုလည်းတက်ကြည့်လိုက်မယ် Lucky 7 computer website မှာokay ဒီမှာမင်္ဂလာမှာ computer screen ကိုဓာတ်ပုံရိုက်ခြင်းအဲစသည်ဖြစ်ပေါ့နော်ဒါပေမဲ့ तू ကကြတော့ဘာဖြစ်လဲဆိုရင်မှန်လားဆိုတော့အပြည့်မတော့မမှန်ဘူးဒါ तू ကပါလေ Georgie Fong နဲ့ရေးထားလို့အဲ့ဆိုဒီမှာပြောချင်တာက तू Georgie Fong နဲ့အရင်ရင်ရေးထားတဲ့စာတွေကိုကြတော့သိပြီးတော့မမှန်တော့ဘူးပေါ့နော်ဒါပေမဲ့အခုနောက်လာတော့မယ့်ဒီမြန်မာတွေအသုံးပြုတော့မယ် Unicorn Fong နဲ့အသုံးပြုနေတာတွေအကုန်လုံးကိုတော့မှန်သွားမယ် okay အဲ့ဆိုလို့ရှိရင်ဒီ brand လေးကိုကြည့်ရှုနေရတဲ့လူကြီးမင်းတွေအားလုံးက computer မှာ Unicorn Fong နဲ့ချင်းနေဒီအဆိုရင်တို့ဒီမှာဆိုရင်ဒါဆိုရင် keyboard မှာလည်းတို့ရေးလို့ရတယ်ကွာတို့မှာမင်္ဂလာပါနော်မင်္ဂလာပါဘာမစ်အဲ lucky 7မင်္ဂလာပါ lucky 7ပေါ့အဲ lucky အဲမင်္ဂလာပါမင်္ဂလာပါဘာမစ်နီပညာမှာကျူဆိုပါတယ်ဘာမစ်နီပညာမှာအဲဒါဆိုရင်ဒါတို့က unicorn နဲ့ရေးတာတေးကြပါပြီဒါပေမဲ့ Georgie နဲ့မတော် unicorn နဲ့ရေးလိုက်တယ်ဒါပေမဲ့ Georgie Fong နဲ့တကြည်တဲ့ခါကျရင်တော့ပြောင်းပြန်ဖြစ်လိမ့်မယ်ဒါပေမဲ့ပြောချင်တာကအခုနက fault လေးကြတော့ noodle sin မြန်မာဆိုတဲ့ fault လေးဒီ fault လေးကကြတော့ Georgie ကိုတော့50 60လောက်တော့မှန်စီဒါပေမဲ့အပြည့်အဝကြီးတော့မမှန်ဘူးပေါ့နော်ဒီမှာဆိုရင်တို့လားဗီဒီယိုတီးဖြတ်နီးပညာတိုးပြားလာရေးဖြစ်သွားတာ Georgie နဲ့ရေးထားတာမဟုတ်ဒါဆိုရင်တို့တွေအကုန်လုံးက Georgie ကိုတော့ပြန်ပြီးတော့မလုပ်ပေးမယ်ချိန်ပြီးပေါ့နော် okay ဟုတ်ကဲ့များအားဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ video file လေးကိုကြည့်ရှုနေကြတဲ့လူကြီးမင်းများအတွက်ဒီ unicorn
မြန်မာ Unicode ထည့်တဲ့ကွန်ပျူတာမှာမြန်မာ Unicode ထည့်တဲ့နည်းလမ်းလေးကိုရရှိလိမ့်မယ်လို့မျှော်လင့်ပါတယ်ခင်ဗျာအဲဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ Facebook page လေးကိုလည်းဒီမှာ Facebook page လေးကိုလည်းဒီမှာဆိုလို့ရှိရင် like လေးနှိပ်ထားပေးပါဘောနော် like လေးနှိပ်ထားပေးပါနောက်ပြီးတော့ရှင်ဒီမှာဆိုလို့ရှိရင် YouTube channel မှာဆိုလို့ရှိရင်လည်း YouTube channel မှာဆိုလို့ရှိရင်လည်းသွားပြီးတော့ဒီမှာဆိုလို့ရှိရင်subscribe လေးကိုနှိပ်ထားပေးပါတော့ဒီမှာဆို YouTube channel ကိုသွားမယ်သွားပြောလို့ရှိရင်ဒီဒီမှာဗီဒီယိုတွေမှာဝင်ဆိုလို့ရှိရင်လည်းအများကြီးပဲပေါ့နော်ဗီဒီယိုတီးဖြတ်တဲ့နည်းပညာတွေအများကြီးရှိတယ်အဲ့မှာဆိုလို့ရှိရင်ဒီတွေဒီမှာ subscribe လေးကိုနှိပ်ထားပေးမယ်နောက်တစ်ခုအနေနဲ့ဒီမှာ comment လောင်းလေးကိုနှိပ်ထားပေးမယ်အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တင်တဲ့နည်းပညာတွေကိုအပတ်စဉ်ပတ်တိုင်းလေ့လာသိရှိလို့ရမယ် okay အဲ့ဆိုလို့ရှိရင်ဒီ brain ကြီးချွနေကြတဲ့လူကြီးတွေအားလုံးမြန်မာတနိုင်ငံများမြန်မာတနိုင်ငံလုံးနိုင်ငံနိုင်ငံတွေကိုရောက်ရှိသွားတဲ့နိုင်ငံသားတွေရောက်ရှိသွားတဲ့မြန်မာတွေအားလုံး Unicode ကိုမြန်မာ Unicode ကိုတင်ကြီးတညွန့်ထဲနဲ့အသုံးပြုနိုင်ပြီးတော့ခင်မီတိုးတက်တဲ့မြန်မာနိုင်ငံကြီးတစ်ခုလုံးကိုတည်ဆောက်နိုင်ပါစေလို့ကျွန်တော်ဒီ profile လေးကနေပြီးတော့ပြောပြလိုက်ပါတယ်ခင်ဗျာ